ဇလန်းအစမှာရှမ်းဆိုတဲ့ main ကလေးတယောက်စီဖုံးတကောဝင်လာပြီးသူမအန်ဒီရရှိနေပြီဖြစ်ကြောင်းတတိပေးလိုက်ပါတယ်။အဲ့ဒီနောက်အခန်းထဲမှာရုတ်တရက်မီးတွေမှောင်သွားပြီးလူဆိုးတွေပေါ်လာတာမို့သူမလည်းလန့်ဖြန့်ပြီးထွက်ပြေးရပါတော့တယ်။ရှမ်းတယောက်ဘီရိုထဲမှာပုံနေတော့လူဆိုးတွေကတကားကိုအတင်းရိုက်ချိုးဖျက်ဆီးနေကြပြီမဲ့အစောနာကဖုံးထဲကအမျိုးသားဟာရုတ်တရက်ရောက်ရှိလာပြီးသူမကိုတခြားတနေရာစီတယ်လီပို့လုပ်ပြီးကယ်ထုတ်သွားခဲ့ပါတယ်။ဒီလိုနဲ့ဂျင်းဆိုတဲ့အဲ့ဒီအမျိုးသားဟာရှမ်းကိုပွေ့ချပြီးအပြင်းအထန်ထွက်ပြေးနေရပါတယ်။သူမနောက်ကိုလိုက်နေတဲ့လူဆိုးတွေကတယောက်ကတနက်နဲ့လှမ်းပစ်လိုက်တဲ့အတွက်ရှမ်းတယောက်တတိလစ်သွားခဲ့ပါတယ်။ဂျင်းကရှမ်းရဲ့လက်ထဲကိုလက်ပတ်နာရီတစ်လုံးထည့်ပေးထားခဲ့ပြီးလူဆိုးတွေကိုရင်ဆိုင်ဖို့ထွက်ခဲ့ပါတော့တယ်။လူဆိုးတွေကဂျင်းကိုဘလို့မှမရင်နိုင်ကြပါဘူး။ဒါပေမဲ့သူတို့တွေကတယောက်ကဂျင်းကိုအမိအယလှမ်းဖမ်းလိုက်တဲ့အခါမှာတော့ဂျင်းကကောင်းကင်ဘက်ကိုပြန်တက်သွားပြီးအဲ့ဒီလူကိုအဝေးကြီးစီလွှင့်ပစ်လိုက်ပါတယ်။သူတို့ဟာကောင်းကင်ရန်ထက်မှအပြန်အလှန်ဆက်လက်တိုက်ခိုက်ကြရင်ဂျင်းကရန်သူတွေကိုအဆောက်အုံတစ်ခုစီစောင့်ပစ်လိုက်ပါတယ်။ရန်သူတွေကိုနှိမ်နှင်းနိုင်ခဲ့ပြီလို့ထင်မှတ်ထားပေမဲ့လူဆိုးတယောက်ကတော့မလဲပြိုပဲမတ်တရက်နေစေဖြစ်တာကိုဂျင်းတတိပြုမိသွားပါတယ်။အဲ့ဒီလူကလည်းသူ့ရဲ့အစွမ်းကုန်အင်အားကိုထုတ်သုံးပြီးအဆောက်အုံတစ်ခုလုံးကိုမတင်ကဂျင်းစီကိုလွှင့်ထူပစ်လိုက်ပါတော့တယ်။ဒါပေမဲ့ဂျင်းကအဲ့ဒီအဆောက်အုံကြီးကိုအပိုင်းပိုင်းအဆအဆဖြစ်အောင်အလွယ်တကူဓာတ်နဲ့မှုန်းတယ်လို့ပိုင်းဖြတ်ပစ်လိုက်ပြီးကုဘာတုံ cube တစ်ခုဖြစ်ပြောင်းလဲလိုက်ပါတယ်။အဲ့ဒီ cube အတုံးကြီးနဲ့ရန်သူကိုပြန်လဲတိုက်ခိုက်လိုက်တဲ့အခါမှာတော့ပြင်းထန်လာတဲ့ပောက်ကွဲမှုကြီးဖြစ်ပွားသွားပါတော့တယ်။ရန်သူကဂျင်းကိုဘလို့မှမတည်နိုင်သေးတာကိုအံ့ဩနေပြီးတနက်နဲ့ထပ်မံပစ်ခတ်ဖို့စူးစမ်းပေမဲ့တနက်ကပစ်လို့မရတော့ပါဘူး။ဂျင်းကလည်းသူ့ရှိနေတဲ့၍ဘာမှလုပ်လို့ရမှာမဟုတ်ကြောင်းပြောလိုက်ပါတယ်။ရန်သူကရေနစ်တယ်လို့ဖြစ်လာပြီးအချိန်နဲ့နောက်ပြန်လဲသွားချိန်မှာတော့ဂျင်းကဒီတန်တရားဆောက်ဝန်းကြီးမှာအခုထပ်ပိုကောင်းတဲ့ရလဒ်မျိုးရှိလာပါစီလို့ဆူတောင်းနေမိပါတော့တယ်။တစ်ဖက်မှာတော့ရှန်တယောက်ကျောင်းမှာပြန်နိုးလာခဲ့ပြီးကျောင်းလေးဖက်ကောင်လေးတယောက်ကစာပုတ်စာကူညီတွက်ပေးဖို့တောင်းဆိုတာကြောင့်ကူညီပေးနေခဲ့ပါတယ်။အဲဒီနောက်မှာတော့ရှန်ကတငယ်ချင်းတွေနဲ့အတူကလပ်တစ်ခုကိုတွားခဲ့ကြပြီးကစားပွဲတစ်ခုမှာရှုံးနိမ့်သွားတဲ့အတွက်ပြစ်ဒဏ်အနေနဲ့မေးခွန်းတစ်ခုကိုဖြေရပါတော့တယ်။တငယ်ချင်းတွေကသူမဘသူ့ကိုသဘောကျလဲလို့မေးလိုက်တဲ့အခါဝမ်းဆိုတဲ့ကောင်လေးတယောက်ကရှက်သွေးဖြန်းပြီးမျက်နှာရဲတက်လာပါတယ်။ဒါကြောင့်တငယ်ချင်းတွေကဝမ်းတယောက်ရှန်ကသူ့ကိုသဘောကျနေတယ်လို့ထင်နေတာလားဆိုပြီးဝိုင်းစားနောက်ကြပါတော့တယ်။ဝမ်းလည်းပြတလဲနဲ့ပဲသူနဲ့ရှန်ကကလေးကလေးကတိလာကြတာဖြစ်ပြီးရှန်ကသူ့ကိုတငယ်ချင်းတယောက်လိုပဲသဘောကျတာဖြစ်မှာပါလို့ရှင်းပြပါတယ်။အဲ့ဒီထဲကကောင်လေးတယောက်ကလည်းဝမ်ကသူ့လိုချောတာမဟုတ်လို့မိန်းကလေးတွေကြိုက်မှာမဟုတ်ဘူးလို့ဝင်ပြောပေမဲ့အားလုံးကတော့အဲ့ဒီကောင်လေးကိုယူးချောင်ချောင်နိုင်လာတယ်လို့ပဲသတ်မှတ်ကြပါတယ်။တငယ်ချင်းတွေကရှန်ကိုအဖြေပေးဖို့အတင်းဝိုင်းတွန်းအားပေးကြတဲ့အခါမှာတော့ရှန်ကသူမတကယ်သဘောကျတာဝမ်ဖြစ်တယ်လို့ဖွင့်ပြောလိုက်တာကြောင့်အားလုံးစွန့်အမြင်တက်သွားကြပါတယ်။သူမကစနှုတ်နေတာမဟုတ်ပဲမူလာတန်းကလေးကဝမ်ကိုစိတ်ဝင်စားခဲ့တာလို့အတီးပြောလိုက်ပေမဲ့ဝမ်ကတော့သူ့ကိုအခုလိုဖွင့်ပြောလာတာကိုမယုံနိုင်အောင်ဖြစ်နေရပါတယ်။ဒါပေမဲ့ပါတီအပြီးမှာတော့ရှန်ကိုသဘောကျနေတဲ့လူမိုက်ဂိုင်းကောင်းဆောင်စွန်ရဲ့မိန်းကလေးကိုလူယူတယ်ဆိုတဲ့ဆွဲချက်နဲ့ဝမ်တယောက်လူမိုက်အုပ်စုရဲ့ဝိုင်းဝန်းရိုက်နှက်ခြင်းကိုခံလိုက်ရပါတယ်။ဝမ်ကအချိန်ကိုထိမ့်သိမ့်ဖို့စူးစမ်းပြီးစကားကောင်းကောင်းပြောပေမဲ့လူမိုက်တွေကနားမထောင်တဲ့အပြင်သူ့ကိုရေထဲချကျွေးဖို့အထိကြံစီကြပါတယ်။စွန်ကဝမ်ရဲ့ဖုန်းနဲ့ရှန်စီကိုလှမ်းခေါ်ပြီးဝမ်ကိုဝိုင်းရိုက်နေတဲ့မြင်ကွင်းကိုပြလိုက်တာကြောင့်ရှန်တယောက်အယမ်းစိုးရိမ်သွားပါတယ်။စွန်ကဝမ်ကိုရှန်နဲ့ဘသူကပိုတန်လဲဆိုတာတေချာစဉ်းစားပြီးဖြေဖို့ဒါဟာအသက်နဲ့ရင်းရမယ့်မိကွန်းဖြစ်ကြောင်းချင်းချောက်ပါတယ်။ဒါပေမဲ့ဝမ်ကစွန်ဟာရှန်နဲ့ဘလို့မှမတန်တရားဖြစ်ကြောင်းတုံ့ပြန်ပြောဆိုပြီးသူ့ကိုဖမ်းချုပ်ထားတဲ့လူမိုက်ကိုခေါင်းနဲ့စောင့်တိုက်လိုက်ပါတယ်။အဲဒီနောက်ဝမ်တယောက်မြစ်ထဲကိုပြုတ်ကျသွားတာကြောင့်လူမိုက်တွေလည်းလန့်သွားပြီးပြန်တက်လာဖို့လှမ်းអော်ကြပေမဲ့ဘာအတန်မှပြန်မကြားရတော့တာကြောင့်ဝမ်တေသွားပြီလို့ပဲထင်လိုက်ကြပါတယ်။ရင်နစ်နေတဲ့ဝမ်ကတော့သူ့ချစ်တဲ့သူကိုတော့မကာကွယ်နိုင်ရင်အသက်ရှင်နေလဲအပိုပဲလို့တွေးနေမိပါတယ်။အဲ့ဒီအချိန်မှာဝမ်ရဲ့ငယ်ဘဝအတိတ်စီပြန်ရောက်သွားပြီးခလေးဘဝတုန်းကသူ့ရဲ့ဘောကြောင့်လို့ဆိုပြီးကျောင်းကတငယ်ချင်းတွေရဲ့ဝိုင်းလောင်ပြောင်ခြင်းခံခဲ့ရတာကိုမြင်ရောက်လာပါတယ်။အဲ့ဒီတုန်းကသူဟာမိုးထဲရေထဲမှာကျောင်းပြင်ပမှာတယောက်တည်းထိုင်နေခဲ့တာပါ။ဒါပေမဲ့ရှန်ကသူ့ကိုမြင်သွားပြီးဝမ်ထီးမိတ်ကြံခဲ့တာကိုသိတာကြောင့်အိမ်တူတူပြန်ဖို့လှမ်းခေါ်ပါတယ်။ဝမ်ကမိုးတိတ်မှပြန်တော့မယ်လို့ညင်းပေမဲ့ရှန်ကဝမ်လက်မောင်းမှာတွေးထွက်နေတာကိုသတိပြုမိသွားပြီးဒဏ်ရာကိုတေချာဆေးထဲအဝတ်စီးပေးခဲ့ပါတယ်။ဝမ်ကတော့ရှန်ရဲ့နူးညံ့ကျင်နာမှုကိုကြည့်ပြီးအံ့ဩမိခဲ့တာပါ။လက်ရှိအချိန်မှာတော့ရေအောက်ထဲကဝမ်ဟာတောက်ပနေတဲ့ cube အတုံးခဲတစ်ခုကိုတွေ့ရှိသွားပြီးတွားကောက်လိုက်တဲ့အခါအဲ့ဒီ cube ကြီးကသူ့ခန္ဓာကိုယ်ထဲကိုငုတ်လျိုးဝင်ရောက်သွားပါတယ်။ဝမ်တယောက်စမ်းကျဲတဲ့နေရာတစ်ခုစီကိုရုတ်တရက်တယ်လီပို့ရောက်ရှိသွားတာကြောင့်သူတယောက်ဂျိုသားတွေရဲ့ဖမ်းဆီးခြင်းကိုခံလိုက်ရပြီလားလို့တွေးမိသွားပါတယ်။အဲ့ဒီနောက် cube ထဲကထွက်ပေါ်လာတဲ့လျှို့ဝှက်စမ်းကျဲတဲ့အတန်တစ်ခုကသူ့အနေနဲ့ဒီ cube ရဲ့ပတ်လည်15မီတာအတွင်းမှာတယ်လီပို့ဆက်ဝိုင်းတစ်ခုကိုဖန်တီးနိုင်ပြီဖြစ်ကြောင်းပြောပြလာပါတယ်။ဝမ်ဟာစွန်နဲ့လူမိုက်တွေသူ့ကိုလိုက်ရှာနေတဲ့နေရာရဲ့အပေါ်ကောင်းကင်ရန်စီကိုချက်ချင်းတယ်လီပို့ဖြစ်သွားပါတယ်။သူကတော့မြေပြင်ပေါ်ပြုတ်ကျပြီးတည်တော့မယ်လို့ထင်မှတ်ခဲ့ပေမဲ့သူကိုယ်တိုင်ကောင်းကင်မှာပြန်တန်းနေနိုင်ပြီဖြစ်ကြောင်းသိလိုက်ရပါတယ်။ခဏအကြာမှာတော့ cube ကတစုံတယောက်လာနေပြီလို့သတိပေးတာကြောင့်ဝမ်တယောက်စာသင်ခန်းတစ်ခုတည်းကိုထပ်မံတယ်လီပို့ပြီးအမြန်ပုံးလိုက်ရပါတယ်။လုံခြုံရေးဝန်ထမ်းရောက်လာတဲ့အခါကျမ်းပြင်မှာဘာလို့ရေတွေစိုးနေရတာလဲဆိုပြီးဝေခွဲမရဖြစ်ကြံခဲ့ပါတယ်။နောက်ဆုံးမှာတော့ဝမ်တယောက်အိမ်ကိုဘေးကင်းကင်းနဲ့ပြန်ရောက်လာခဲ့ပြီးသူ့တေးပြီးအမှတ်နဲ့ငိုယူနေတဲ့ရှန်စီကဖုန်းဝင်လာပါတယ်။ဝမ်ကတော့လူမိုက်တွေမရိပ်မိခင်မှာရေကူးပြီးထွက်ပြေးလွတ်မြောက်လာခဲ့တာဖြစ်ကြောင်းစွန်တို့လူမိုက်တိုက်ကတော့သူ့ကိုအခုထိရေထဲမှာလိုက်ရှာနေတော့ပဲဖြစ်ကြောင်းရေမောပြီးပြောပြလိုက်ပါတယ်။ရှန်ကရေတိုင်ဖို့ပြောပေမဲ့ဝမ်ကတော့ဒီနေ့ဖြစ်ပျက်ခဲ့တာတွေများလာပြီးမို့အနားယူဖို့ပဲပြောပြီးဖုန်းချလိုက်ပါတော့တယ်။သူဖြစ်ပျက်ခဲ့တဲ့ဒီစမ်းကြဲတဲ့အဖြစ်အမှန်ကိုသူတစ်ပါးကိုပြောပြရင်တော့ဘယ်သူမှယုံကြည်ကြမှာမဟုတ်ဘူးဆိုတာကိုဝမ်တယောက်ကောင်းကောင်းကြီးသိနေခဲ့လို့ပါ။သူကရှန်ကိုဒီကိစ္စတွေအားလုံးထဲကနေအဝေးဆုံးမှာပဲရှိနေစေချင်တာပါ။ဒီလိုနဲ့ဝမ်တယောက်တွေးနေတော့မှာပဲcube တုံးရဲ့အတန်ကိုစိတ်ထဲကနေရုတ်တရက်ပြန်ကြားလိုက်ရပြန်ပါလေ။ထူးဆန်းတာကအဲ့ဒီ cube ကဝမ်ရဲ့ခန္ဓာကိုယ်ထဲမှာရောက်နေတာပါ။အဲ့ဒီနောက်မှာတော့ဝမ်တယောက်ဟာထူးဆန်းအံ့ဩဖို့ကောင်းတဲ့နေရာစီကိုဒုတိယအကြိမ်မြောက်ထပ်ပြီးရောက်သွားခဲ့ပါလေ။ cube ရဲ့ပြောပြချက်အရတော့စောစောကလက်နဲ့ထိမိခဲ့တဲ့ရုပ်ပိုင်းဆိုင်ရာထိတွေ့မှုကြောင့်ဝမ်နဲ့သူ့နဲ့ကြားမှာ connection တစ်ခုစိတ်ချင်းဆက်သွားခဲ့ပြီ။အခုဆိုရင်ဝမ်ကဒီ cube ကိုအသုံးပြုခွင့်ရမယ်။တခင်ဖြစ်သွားခဲ့ပါပြီ။ပတ်ဝန်းကျင်ကိုကြည့်ပြီးဝမ်ကငါအခုဘယ်နေရာရောက်နေတာလဲလို့တွေးနေတော့ cube ကြီးကရှင်းပြပါတော့တယ်။ငါရဲ့အတွင်းကဘာကမင်းတို့ထင်ထားတာထက်အစမတန်ကြေပြောပါတယ်။အဲ့ဒီလိုပြောနေရင်းနဲ့ပဲဝမ်တယောက်ရုတ်တရက်ကြီးလေထဲကိုပြန်တက်သွားပါလေတော့
အဲ့ဒါနဲ့သူကမင်းငါ့ကိုဘာလို့ကယ်ခဲ့တာလဲလို့မေးတဲ့အခါမှာတော့ကျုပ်ကမင်းရဲ့စန္ဒတွေကိုဖြည့်ဆည်းပေးပြီးမင်းကိုဒီကဘာကြီးရဲ့ဘရင်တစ်ပါးဖြစ်လာစေဖို့အတွက်ကယ်တင်ခဲ့တာလို့အဖြေပေးခဲ့ပါတယ်ဒါပေမဲ့စကားပြောလို့တော့မဆုံးသေးဘူးဝန်တယောက်အထက်မြင့်အဆောက်အဦတစ်ခုရဲ့ခေါင်းမိုးပေါ်ကိုရုတ်တရက်တယ်လီပေါ့ဖြစ်ပြီးရောက်သွားပြန်ပါတယ်အောက်ကိုငုံကြည့်ပြီးလန့်ဖြတ်သွားတဲ့ဝန်ကပြုတ်ကြတော့မလို့ဖြစ်နေချိန်မှာပဲကျုပ်ကြီးကသူ့မှာရှိတဲ့စွမ်းအင်တွေကုန်ခါနီးနေပြီမလို့နောက်တစ်ချိန်ထပ်ပြီးတယ်လီပေါ့မလုပ်ခင်10မိနစ်လောက်စောင့်ပြီးဖို့တတိပေးလိုက်ပါတယ်ဝန်လည်းရင်တထိတ်ထိတ်နဲ့စွမ်းအားတွေတုံးလိုက်တိုင်းတီတော့မလို့ခံစားနေရတယ်ငါဘယ်နေရာကိုသွားချင်လဲဆိုတာကိုဘယ်လိုထိန်းချုပ်ရမလဲလို့မေးတော့မှကျုပ်ကမင်းရဲ့မျက်စိနဲ့မကြည့်ပဲမင်းခန္ဓာကိုယ်ရဲ့စွမ်းအင်ဗဟိုချက်ကိုအသုံးပြုပြီးကြည့်ပါဒါဆိုရင်မင်းရဲ့ပတ်ပတ်လဲ15မီတာအတွင်းမှာရှိတဲ့အရာအားလုံးကိုအာယုံခံနိုင်စွမ်းရှိလာလိမ့်မယ်ဆိုပြီးနီလန်ပေးလိုက်ပါတယ်ဝန်ကကျုပ်ပြောတဲ့အတိုင်းစမ်းကြည့်လိုက်တဲ့အခါတကယ်ပဲပတ်ဝန်းကျင်ကအရာအားလုံးကိုမြင်နေရလို့အံ့ဩသွားရပါတယ်ဒါပေမဲ့သူ့ကိုစိုက်ကြည့်နေတဲ့ကြောင်တကောင်နဲ့မျက်လုံးချင်းစုံမိသွားတဲ့အချိန်မှာတော့လန့်ဖြန့်သွားခဲ့ရပါတယ်အဲ့ဒီနောက်မှာဝန်တယောက်ရုတ်တရက်ကြီးလူကခြေကုံလက်ပန်းကျလာပါတယ်ဒီတော့ကျုပ်ကမင်းအနေနဲ့ဒီအာယုံခံစွမ်းရည်တွေနဲ့ teleportation စွမ်းအားတွေကိုစက်တိုက်သုံးနေမယ်ဆိုရင်စွမ်းအင်တွေကုန်ခန်းသွားလိမ့်မယ်လို့တတိပေးလိုက်တယ်နောက်ဆုံးတော့ဝန်တယောက်တတိလေးလဲကျသွားပြီးအိယာပေါ်မှာပြန်နိုးလာချိန်မှာတော့သူ့ဘေးနားမှာအဲ့ဒီကျုပ်တုံးရှိနေတာကိုမြင်ပြီးလန့်သွားပြန်ပါတယ်ကျုပ်ရဲ့ပြောပြချက်အရသူကဝင့်ခန္ဓာကိုယ်ထဲမှာပဲဆက်ရှိနေရင်ဝင့်ရဲ့စွမ်းအင်တွေကိုဆက်ပြီးစုပ်ယူနေမှာဖြစ်ပြီးအကယ်၍ဝန်သာတည်သွားရင်ခန္ဓာကိုယ်တွေကသူ့ဘာပျောက်ကွယ်သွားလိမ့်မယ်လို့ဆိုပါတယ်ဒါကြောင့်ဝင့်မှာစွမ်းအင်နည်းနေတဲ့အချိန်မျိုးဆိုရင်ခန္ဓာကိုယ်အပြင်ဘက်မှာထွက်နေတာကအကောင်းဆုံးရွေးချယ်မှုပါတယ်ဝန်လည်းဒီကျုပ်အကြောင်းပို့သိအောင်အင်တာနက်မှာလိုက်ရှာကြည့်ပေမဲ့ဘာမှရှာမတွေ့ခဲ့ပါဘူးအဲ့ဒီအချိန်မှာပဲရှန်စီကနေအတူတူနေ့လည်စာစားဖို့ message ဝင်လာတာကြောင့်ဝန်တယောက်ပျော်သွားရပါတယ်ဒါပေမဲ့စမ်းနဲ့သူ့လူမိုက်ခိုင်းကြောင့်တွေးမိသွားတဲ့အချိန်မှာတော့ရှန်ကိုသူတို့နောက်ထပ်မနှောက်ယှက်နိုင်အောင်ကာကွယ်မယ်လို့ကြိမ်ဆိုလိုက်ပါတယ်သူကငါဘလို့လုပ်ပြီးပို့တမ်းမှလာမှာလဲလို့တွေးနေတော့ကျုပ်ကဒီ system မှာအလိုအလျောက် upgrade ဖြစ်တဲ့ function ပါတယ်မင်းကြောက်တုံးတွေကိုစုပ်ယူနိုင်ရင်ပို့တမ်းမှလာလိမ့်မယ်လို့လမ်းညွှန်ပေးပါတယ်ရိုးရိုးကြောက်တုံးတွေကပါသူ့ကိုစွမ်းအားကြီးလာစေနိုင်တယ်ဆိုလို့ဝန်အံ့ဩသွားပေမဲ့ကျုပ်ကတော့သူ့ရဲ့အခြေခံစွမ်းရည်တွေကိုအပြည့်အဝထုတ်သုံးနိုင်ဖို့အတွက်တီးတန့်ရတနာကြောက်မြတ်တွေလိုအပ်တယ်လို့ပြောပါတယ်ချက်ချင်းဆိုသလိုပဲကျုပ်ကခြံထဲမှာကြောက်မြတ်တစ်ခုရှိနေတာကိုရှာတွေ့သွားလို့ဝန်လည်းဂေါ်ပြားတစ်ချောင်းဆွဲပြီးအဲ့ဒီနေရာကိုတယ်လီပေါ့လုပ်လိုက်ပါတော့တယ်ဝန်ကကျုပ်ကိုငါကကဘာကြီးရဲ့ဘရင်ဖြစ်ဖို့စံတမရှိဘူးရှန်ကိုကာကွယ်နိုင်ရင်ရပြီလို့ပြောပေမဲ့ကျုပ်ကတော့ဒီလောကကြီးကမင်းထင်တယ်လို့မယိုးရှင်းဘူးမင်းစံတကိုဖြည့်ဆည်းခြင်းရင်တခြားသူတွေအားလုံးထက်ပိုတန်မာနေမှရမယ်လို့ပြန်ပြောခဲ့ပါတယ်ကြောက်မြတ်ကဘယ်မှာလဲလို့ဝန်ကရှာနေတော့ကျုပ်ကအာယုံခံစွမ်းရည်ကိုတုံးခိုင်းလို့ရှာတွေ့သွားပါတယ်ကြည့်ရတာတိတ်တော့ထူးထူးခြားခြားမဟုတ်လားပဲနောက်ထပ်ဘာဆက်လုပ်ရမှန်းမသိဖြစ်နေတဲ့ဝန်ကိုကျုပ်ကသူ့ခန္ဓာကိုယ်ထဲထည့်ပေးလိုက်လို့ခိုင်းပါတယ်ကျုပ်ကအဲ့ဒီကြောက်မြတ်ကိုစုပ်ယူလိုက်တဲ့အချိန်မှာပဲဝန်ကသူ့ကိုယ်သူပိုတန်မာလာတာကိုခံစားလိုက်ရပြီးကျုပ်ကလည်းဝန်ရဲ့ခွန်အားမှာ2မှတ်နဲ့ခန္ဓာရည်မှာ1မှတ်တိုးသွားပြီဖြစ်ကြောင်းပြောပါတယ်ဒီအစိမ့်မြင့်တင်မှုတွေကဝန်ရဲ့ DNA အတိုင်းပြောင်းလဲပေးနေတာမို့လို့ဝန်ကမကြခင်အချိန်တိုအတွင်းပိုတန်မာလာပြီးကမ္ဘာဘရင်ဖြစ်လာလိမ့်မယ်လို့ဆိုပါတယ်နောက်တနေ့မှာတော့ဝန်တယောက်ကြောင်းနောက်ကျလို့အခန်းထဲကိုအပြေးလွှားဝင်လာခဲ့ရပါတယ်ဖုံးချပစ်လိုက်တဲ့အတွက်ရှန်ကသူ့ကိုစိတ်ဆိုးပြီးအော်ပါလိရောအဲ့ဒီအချိန်မှာပဲဆန်ကသူ့လူမိုက်အုပ်စုနဲ့အတူရောက်လာခဲ့ပါတယ်ရှန်ကဆန်တို့ဘာလာလောက်တာလဲဆိုပြီးသိချင်နေပေမဲ့ဝန်ကတော့ရှန်ကိုသူ့နေရာသူပြန်သွားနေဖို့ပဲပြောလိုက်တယ်သူတို့တွေဝင့်နာကိုချင်းကပ်လာတဲ့အချိန်မှာဝန်ကသူတို့ကိုငါရင်ဆိုင်နိုင်ပါမလားလို့ကျုပ်ကိုမေးပါတယ်ကျုပ်ကအေးဆေးပဲမင်းရဲ့တိုက်ခိုက်ရေးစွမ်းရည်က22ရှိပြီးသူတို့ရဲ့ပြန်မြစွမ်းရည်က9ပဲရှိတာလို့ရှင်းပြပါတယ်ရှန်ကလည်းဆန်ကိုသူတို့ကိုလာမပတ်သက်နဲ့လို့ဝင်ပြောပေမဲ့ဆန်ကဝန်ကိုမင်းကလေးနောက်မှာပုံနေတဲ့ငကြောက်လို့ခေါ်ပြီးလှောင်ပြန်ပါတော့တယ်ရှန်ကဝမ်ဘက်ကနေမခံကျင်စိတ်နဲ့ကာကွယ်ပြောပေးပေမဲ့ဝင်ကတော့သူ့ကြောင့်စိတ်အနှောက်အယှက်ဖြစ်ရတဲ့အတွက်ရှန်ကိုတောင်းပန်ပြီးဒီကိစ္စကိုသူ့ကိုယ်တိုင်ပဲဖြေရှင်းမယ်လို့ပြောလိုက်ပါတယ်ဆန်ကဝင့်ကိုလာဆွဲပြီးမင်းကငါ့ကိုပြန်ပြောရဲတယ်ဗောလို့လုပ်တဲ့အချိန်မှာတော့ဝင်ကဆန်ရဲ့လက်ကိုအသားလေးပြန်ဖမ်းချုပ်လိုက်ပါတယ်ဆန်လည်းဝင်ဒီလောက်ထိတန်မာနေလိမ့်မယ်လို့မထင်ထားတာမို့လို့မယုံနိုင်အောင်ဖြစ်သွားရတယ်ဝင်ကငါတို့ကိုနောက်ခါလာမရှုံနဲ့မဟုတ်ရင်နောက်ဆက်တွဲဖြစ်လာမယ့်ကိစ္စတွေကိုငါတာဝန်မယူဘူးလို့တတိပေးလိုက်တယ်အဲ့ဒီအချိန်မှာပဲဆရာဝင်လာတာကြောင့်ဆန်ကမင်းရှန်ကိုဒီရန်ပွဲထဲမှာပါစီခြင်းကြောင်းစင်းရင်တွေ့မယ်လို့ဝင်ကိုစိန်ခေါ်ပြီးပြန်လှည့်သွားပါတော့တယ်ဆန်လက်ထွက်သွားတဲ့အချိန်မှာရှန်ကဆန်သူ့ကိုဘာတိုးတိုးပြောသွားလဲဆိုပြီးသိချင်နေပေမဲ့ဝန်ကတော့ရှန်စိတ်အေးအောင်ငါတို့ကိုနောက်ခါလာမရှုပ်တော့ဘူးလို့ဂတိပေးသွားတာပါဆိုပြီးလိန်ပြောလိုက်ပါတယ်ကျောင်းစင်းတော့ဝန်တယောက်ဆန်နဲ့သွားတွေ့တဲ့အခါဆန်ကမနက်ကမင်းကိုငါအလွတ်ပေးခဲ့ပေမဲ့အခုတော့လွတ်ဖို့မရှိတော့ဘူးလို့ကြိမ်းမောင်းပါတော့တယ်ပြီးတော့သူကလူကြီးလူကောင်းဆန်ဆန်ပဲအခွင့်ရေးပေးမယ်ဝန်အနေနဲ့တောင်းပန်ပြီးရှန်နဲ့နောက်ပဲတော့မှမတွေ့တော့ဘူးလို့ဂတိပေးရင်ချက်ချင်းခွင့်လွတ်ပေးမယ်လို့ဆိုပါတယ်ဒါပေမဲ့ဝန်ကဆန်ကိုမင်းတယောက်ထဲကြတော့မချရဲဘူးမလားဆိုပြီးပြန်လောင်လိုက်တယ်အဲ့ဒီကဆန်ရဲ့လူမိုက်တယောက်ဖြစ်တဲ့ချမ်းကဝန်ကိုချဖို့ရှေ့ထွက်လာပါတယ်ကျုပ်ကချမ်းရဲ့ combat power က10ပဲရှိတာမို့လို့မစိုးရင်ဘူးဝန်ကိုတတိပေးပါတယ်ချမ်းကဝန်ကိုစပြီးထိုးနှက်ပေမဲ့ဝန်ကအသားလေးရှောင်ထွက်နိုင်ခဲ့ပါတယ်ကျုပ်ကချမ်းရဲ့စွမ်းရည်နဲ့ထပ်ဝက်လောက်ကုန်နေပြီမို့လို့အချိန်ကောင်းကိုစောင့်ပြီးအဆုံးသက်ချက်ပြက်ပြက်သားသားကျွေးလိုက်လို့လမ်းညွှန်ပေးပါတယ်ချမ်းကစက်တိုက်ခိုက်နေလို့မှာပဲဝန်ကသူ့ခြေထောက်ကိုဖမ်းချုပ်ပြီးမျက်နှာကိုတဲ့ဆော့ထဲလိုက်ပါတော့တယ်ပြီးတော့ချမ်းကိုနိုင်ရန်စီလှုပ်ပစ်လိုက်တဲ့အတွက်ဘေးကလူတွေအားလုံးစွန့်ဩသွားတယ်ဒါပေမဲ့ဆန်းကတော့ဝန်လိုကောင်မျိုးတွေကိုသူ့ခိုင်းကအရင်ကလည်းအပြက်ရှင်းခဲ့ဘူးလေဆိုပြီးရေမောနေခဲ့ပါတယ်ဒီလိုနဲ့ဆန်းရဲ့လူတွေအားလုံးဝန်ကိုတပြိုင်နက်တည်းအုပ်စုလိုက်ဝိုင်းချဖို့ပြင်ကြပါတယ်ဒီအချိန်မှာကျုပ်ကဝန်အတွက်နိုင်ချေ30%ပဲရှိတယ်လို့တွက်ချက်ပြပါတယ်သူတို့တွေဝန်ကိုဝိုင်းထိုးကြရင်တယောက်ကဝန်ကိုထိသွားပြီမဲ့ဝန်ကအဲ့ဒီကောင်ရဲ့ငယ်ပါကိုကန်ပြီးလေထဲလွှင့်ထွက်သွားစေခဲ့ပါတယ်ဆန်းကလည်းဝန်ကိုအခုချက်ချင်းအပြတ်မဖြတ်ရင်နောက်သူတို့အတွက်အန်ဒီရရှိနိုင်မှတိသွားတာမို့လို့သူ့လူတွေကိုတပြိုင်နက်တည်းတက်ချဖို့အမိန့်ပေးလိုက်ပါတော့တယ်ဝန်ကအားကုန်ရုန်းကန်ပြီးပြန်ချပြီးမဲ့တယောက်ကနောက်ကနေချုပ်ကြံတဲ့လူတွေကကန်ပစ်တာကြောင့်လွှင့်ထွက်သွားခဲ့ရတယ်သူအနိုင်ပြန်ထရက်ပြီးခုခံရင်းနဲ့ပဲလူမိုက်တယောက်ကိုဆွဲယူပြီးစမ်းစီလွှင့်ထိုးပစ်လိုက်ပါတယ်ဝန်ကသူ့လူတွေကိုတစားစီဖြစ်အောင်ချနေတာကိုမြင်တော့မှ
စန်းတယောက်လန့်ဖြတ်သွားပြီးဝမ်ကလူမဟုတ်တဲ့မိစ္ဆာကောင်ပဲလို့သဘောပေါက်သွားပါတော့တယ်ဝမ်ကစန်းစီကိုတလန်းချင်းတိုးလာတဲ့အချိန်မှာကျူကဝမ်မှာတိုက်ခိုက်ဖို့စွမ်းရည်မရှိတော့ဘူးလို့တတိပေးပေမဲ့ဝမ်ကတော့စန်းကိုဒီပွဲမှာလည်းအပြတ်နှိမ်နှင်းထားမှဖြစ်မယ်ဆိုတာသိနေပါတယ်အဲ့ဒီအချိန်မှာပဲတောင်ပိုင်းမြို့ပြကိုင်းရဲ့ခေါင်းဆောင်ဟန်ရောက်လာပြီးမြောက်ပိုင်းကိုင်းကကောင်လေးလူတစ်ယောက်တည်းကိုတော့မနိုင်ရော့သလားဆိုပြီးလာနှိမ့်ပါတယ်စန်းကိုလည်းမြောက်ပိုင်းရဲ့ခေါင်းဆောင်လို့ကိုခေါ်ဖို့ရှက်တင်နေဆိုပြီးလူမိုက်အစ်စ်ကလေးလို့ပြောဆိုလိုက်ပါသေးတယ်ဒါပေမဲ့ဝမ်ကသူ့စကားကိုဖျက်ပြောပြီးမင်းတို့ခိုင်းတစ်ခုဘာပွဲဖြစ်ဖြစ်ငါကိစ္စမဟုတ်ဘူးဒါပေမဲ့ရှန်ကိုတော့ဒီထဲဆွဲမသွင်းတင်ဘူးလို့တတိပေးလိုက်တယ်ဟန်ကသူ့လူတွေကိုဝမ်ကိုချဖို့အမိန့်ပေးတဲ့အချိန်မှာကျူကဝမ်ကိုထိတ်တိုက်ရင်ဆိုင်ရင်မနိုင်နိုင်တာမို့လို့အခုချက်ချင်းထွက်ပြေးဖို့အကြံပေးပါတယ်သူတို့တွေဝမ်စီကိုပြေးဝင်လာတဲ့အချိန်မှာပဲဝမ်ကမိန်းခလုတ်ရှိတဲ့နေရာကိုတယ်လီပေါ့လုပ်ပြီးမီးအားလုံးကိုပိတ်ပစ်လိုက်ပါတော့တယ်ဝမ်ကဒီအမောင်ထုကိုအခွင့်ကောင်းယူပြီးရန်သူတွေကိုတယောက်ပြီးတယောက်အမောင်ထဲမှာနှိမ်နှင်းလိုက်တယ်လူမိုက်တယောက်ကမီးပြန်ဖွင့်လိုက်တဲ့အချိန်မှာတော့ဝမ်ကလူအားလုံးကိုဖြန့်ကျက်ပြီးအပြက်ရှင်းထားတာကိုမြင်ပြီးစန်းတယောက်ကြက်တီတေသွားရပါတယ်အဲ့ဒီအချိန်မှာပဲကျောင်းအုပ်ချုပ်ရေးအဖွဲ့တွေကရှန်နဲ့အတူရောက်လာကြပေမဲ့တကားပိတ်နေလို့ချက်ချင်းဖွင့်မရဖြစ်နေကြတယ်စန်းကအခွင့်ကောင်းယူပြီးထွက်ပြေးဖို့လုပ်ပေမဲ့ဝမ်ကသူ့ရှေ့ကိုရုတ်တရက်ကြီးတယ်လီပေါ့နဲ့ပိတ်ရက်လိုက်တာမို့လို့စန်းတယောက်ဒူးထောက်ပြီးသူ့ကိုအလွတ်ပေးဖို့နောက်ကဘဲတော့မှလာမရှုပ်တော့ပါဘူးလို့ဝမ်ကိုတောင်းပန်ပါတော့တယ်ဝမ်ကလည်းစန်းရဲ့တောင်းပန်မှုကိုလက်ခံလိုက်ပေမဲ့အခြေအနေတစ်ခုအနေနဲ့ကျောင်းလူကြီးတွေရှိမှအမှန်တိုင်းဝန်ခံဖို့နဲ့နောင်လူကောင်းဖြစ်အောင်နေဖို့ဂတိတောင်းလိုက်ပါတယ်ကျောင်းလူကြီးတွေတကားဖွင့်ပြီးဝင်လာတဲ့အချိန်မှာတော့ဝမ်ကစန်းရဲ့ရိုက်နှက်ခြင်းကိုခံနေရတဲ့သားကောင်လေးတယောက်လိုဟန်ဆောင်လိုက်ပါတော့တယ်စန်းကလည်းဝမ်နဲ့ဂတိပြုထားတဲ့အတိုင်းသူတို့တွေဟန်းရဲ့ခိုင်းနဲ့ရန်ဖြစ်နေတာဖြစ်ပြီးဝမ်ကဂျားထဲကနေမတော်တဆပါလာတာပါဆိုပြီးကျောင်းလူကြီးတွေကိုလွှဲပြောပေးလိုက်တယ်ဒီအဖြစ်ပြပြီးသွားတဲ့နောက်မှာတော့ဝမ်တယောက်သူ့ပို့ပြီးတန်မာလာဖို့အတွက်ကျောင်းမြက်ရတနာတွေပို့လို့တယ်ဆိုတာကိုသိသွားတာမို့လို့မျိုးအနှံ့မှာကျောင်းမြက်တွေကိုလိုက်ရှာဖို့ထွက်ခွာလာခဲ့ပါတော့တယ်